မင်္ဂလာပါရှင်ကျမနာမည်မေနူဂျီလို့ခေါ်ပါတယ်ရှင်ယခုခေတ်လူတို့တော်တော်များများကကျမရဲ့အားကောင်းစေဖို့အတွက်ကျမရဲ့ဖြစ်စက်အဟာရတွေကိုလိုက်ပြီးတော့ရှာဖွေသုံးစွဲနေတာကိုတွေ့နေရပါတယ်ရှင်ကျမရဲ့အားကောင်းစေဖို့အတွက်ဒီရတာကဘာလဲဆိုတော့ကောလာဂျင်ဖြစ်ပါတယ်ရှင်ကောလာဂျင်ကကျမတို့ကိုအသားဖြူလာအောင်လုပ်ပေးတာလားမဟုတ်ပါဘူးရှင်ကျမတို့အသားရည်တွေစိုပြေစေတဲ့အသားရည်တွေတင်းစီတဲ့အသားရည်တွေကိုခွေးလာအောင်လုပ်ပေးတာဖြစ်ပါတယ်ရှင်။ဈေးကွက်ထဲမှာကောလာဂျင်တွေတော်တော်များများရှိနေပါတယ်ရှင်။ဒါဆိုရင်ဒီကောလာဂျင်တွေတော်တော်များများရှိနေတဲ့ထဲမှာကိုယ်နဲ့ကိုက်ရင်နဲ့တင့်တော်တဲ့ကောလာဂျင်ကတောက်တုံးသိမ့်ဖို့လိုအပ်ပါတယ်ရှင်။ကျမကမောကောလာဂျင်နဲ့လာပြီးတော့မိတ်ဆက်ပေးခြင်းပါတယ်ရှင်။မောကောလာဂျင်ကနဲ့နဲ့သောပိန်နေရည်ထဲမှာရရှိထားတဲ့ yellow fin tuna ငါပါတယ်ရှင်ဒီမောကောလာဂျင်တထုံမှာဆိုရင်ကောလာဂျင်1000မီလီဂရမ်ပါရှိထားပါတယ်ရှင်ဒီကောလာဂျင်ဓာတ်တွေပုံမူပြီးတော့ကောင်းလာဖို့အတွက်နောက်ထပ်အမျိုး12မျိုးနဲ့ပြန်လည်ပြီးတော့ထက်ထားပေးထားပါတယ်ရှင်အဲ့ဒါကတော့နံပါတ်1မှာကျတော့ L ကူတာမီဖြစ်ပါတယ်ရှင် L ကူတာမီကကျမတို့ရဲ့ growth hormone တွေကိုကောင်းအောင်လုပ်ပေးတာဖြစ်ပါတယ်ရှင် growth hormone ကနုနယ်စေတဲ့အရာဖြစ်ပါတယ်ရှင်နောက်ထပ်တစ်ခုမှကျတော့ L arginine ဖြစ်ပါတယ်ရှင် L arginine ကသွေးကြောကျေလာအောင်လုပ်ပေးသည့်အပြင်ခန္ဓာကိုယ်မှာရရှိထားတဲ့အာဟာရဓာတ်စာတွေကို cell အသားရည်အားနဲ့တစင်ပို့ဆောင်ပေးထားတာဖြစ်ကြပါတယ်ရှင်ပြီးတော့နောက်ထပ်တစ်ခုကျတော့ vitamin C ဖြစ်ပါတယ်ရှင် vitamin C က collagen ဓာတ်တွေကိုပုံမူပြီးတော့ထိရောက်အောင်သူကလုပ်ပေးထားတာဖြစ်ပါတယ်ရှင်နောက်ထပ်တစ်ခုမှကျတော့ Pro Amino Glycine ဖြစ်ပါတယ်ရှင် Pro Amino Glycine ကအသားရည်တွေကိုတင်းစေပြီးတော့ခန္ဓာကိုယ်အစိုက်ပိုင်းမှာရှိတဲ့အသားတွေကိုပုံမူပြီးတော့အားကောင်းစေအောင်လုပ်ပေးတာဖြစ်ပါတယ်ရှင်နောက်ထပ်တစ်ခုမှကျတော့ Zinc ဖြစ်ပါတယ်ရှင် Zinc ကဝက်ချံမဖြစ်အောင်သူကတားဆီးတာဖြစ်ပါတယ်ရှင်နောက်ထပ်တစ်ခုမှကျတော့core inside qtin ဖြစ်ပါတယ်ရှင် core inside qtin ကအရေးအကြောင်းတွေကိုမဖြစ်အောင်လုပ်ပေးသည့်အပြင်နှလုံးသွေးကြောကောင်းအောင်လည်းလုပ်ပေးတာဖြစ်ပါတယ်ရှင်နောက်ထပ်တစ်ခုမှကြတော့ acerola cherry ဖြစ်ပါတယ်ရှင် acerola cherry ထဲမှာ vitamin D ဆိုတာရှိပါတယ်ရှင်ဒီ acerola cherry ရဲ့ vitamin C ဓာတ်ထဲမှာလိမ္မော်သီးနဲ့နှိုင်းရှင်လို့ရှင်က60ရှိပါတယ်ရှင်အစ60ရှိနေတဲ့အတွက်ကြောင့်မလို့ကောလာဂျင်ဓာတ်တွေမှာရှိနေတဲ့အရာလေးတွေကိုပိုပိုပြီးတော့ကောင်းလာအောင်ပိုမိုပြီးတော့ကြည်လာအောင်လုပ်ပေးတာဖြစ်ပါတယ်ရှင်နောက်ချက်ဒီလောက်လေးနဲ့မကပါဘူးကျမတို့ရဲ့အသားတွေကိုဖြူလာအောင်နောက်ချက်ဂလူတာဆိုတာထက်ပြီးတော့ထက်ထားပေးထားပါတယ်ရှင်ဂလူတာကကျမတို့ရဲ့သွေးဥတွေကိုဆဲဩအသားရည်တွေကိုပုံမူပြီးတော့ကောင်းလာအောင်လုပ်ပေးသည့်အပြင်အသားတွေဖြူလာအောင်အသားတွေဖွဲဖွဲပြီးတော့ပိုးပိုးပြီးတော့ကြည်လင်တောက်ပလာအောင်လုပ်ပေးတာဖြစ်ပါတယ်ရှင်ကောလာဂျင်ဓာတ်ကဒီလောက်နေနဲ့ပဲကောင်းလာလားမကပါဘူးရှင်နောက်ထပ်သွေးအားနည်းတဲ့သူတွေအရိုးအားနည်းနေတဲ့သူတွေပြီးတော့စပင်ကျွတ်တဲ့သူတွေခြေသည်လက်သည်မကောင်းနေတဲ့သူအတွက်လည်းပြန်လဲပြီးတော့တောက်သုံးလို့ရပါတယ်ရှင်ဒါဆိုရင်ဒီကောလာဂျင်ကတောက်ရတာခက်လားအနံ့တွေဆိုးလားစိတ်ပူစရာမလိုပါဘူးရှင်ကောလာဂျင်ဒီမောကောလာဂျင်ထဲမှာရှိနေတဲ့သူ့ရဲ့အနံ့သူ့ရဲ့အရာတာကအရန်ဟိုမှကောင်းမှုတာဖြစ်ပါတယ်ရှင်ဒါဆိုရင်ဘလို့တောက်ရမှာလဲတနေ့မှဆိုရင်တစ်ထုံတောက်ရမှာဖြစ်ပါတယ်ရှင်အစားအစားမစားခင်ကောလာဂျင်ကိုရိုးရိုးရေဒါမှမဟုတ်ရေအေးနဲ့ဖြစ်ဖြစ်ပြန်လဲပြီးတော့ကျော်တော့သွားမယ်ဆိုရင်မိမိလိုချင်တဲ့ဖြူဖွေးနေတဲ့အသားရည်တွေကိုရရှိမှာဖြစ်ပါတယ်ရှင်။ဒါဆိုရင်ဒီမောကောလာဂျင်ကိုအားလုံးတောက်ပါလို့ကျွန်မကတိုက်တွန်းချင်ပါတယ်ရှင်။အားလုံးပဲကျေးဇူးတင်ပါတယ်ရှင်။